มิงลาวะ 92.0 มามาประโยชน์ตุกข์เบิดาเยนอกแทอีพิโซดอันติตะคูอันนี้อารมณ์โจโซไล่ไปได้ทีละบัดมาใส่ชุบเสียอะไรเหมียวลงเราเจออีพิโซดดาวมาตวินเป็ดหลอดเทนนะวะเนาะだใบแม้ไม่อยากอย่างตวินออกมากว่าสุบิอะกู last minute จามาเจออะกูอะเตยแลเรคคอร์ดลงเลยบาระบาอาจารย์เปล่ามาแลสรเปล่าเจนน่ะเนี่ยทีละบัดมาตลอดมากบาระอู้ไข่ดูเยเดเยบ่เนาะอู้โทนี่ตินสรตูซ้องน้อได้ตะเดนแลจ้าเรအဲ့ဒါနဲ့ပတ်သက်ပြီးတော့ဥခိုင်သူတချင်းတပုတ်အကြောင်းလည်းကျွန်တော်ပြောချင်တယ်။နောက်ဥကြည်ဥကြည်မမောင်းနဲ့လည်းအဲ့လိုအဲ့ဒါအကြောင်းအရာတွေအကုန်လုံးဆက်ဆက်နေတာပေါ့နော်ဒီတစ်ပတ်ပြောချင်တာတွေရှုပ်ချက်တွေခတ်နေတာမနှဲကိုကျွန်တော်စီပြီးတော့ပြောရမယ်။ထုံးစံအနိုင် script ကလည်းမရေးရသေးဘူးဆိုတော့ခက်ထားလိုက်ပါတော့။ဆိုတော့ဒီ episode ကိုရုပ်ရှင်ဆက်ဆံပေါ့နော်ကြီးကြီးကျယ်ကျယ်ပြောရမယ်ဆိုရင် The Night That Changed My Life ပေါ့။အဲ့လိုမျိုးပြောရမယ်နဲ့တူတယ်ကျွန်တော်ရဲ့ပတ်တီတလုံးလင်းသွားတဲ့ညပေါ့နော်မီဒီတလုံးလင်းသွားတယ်ပေါ့ဆိုတော့ဘာပတ်ဒီလဲဆိုတော့ကျွန်တော်ကိုပိုင်တန်စင်တချင်းကိုကိုကကိုဂီတာလေးနဲ့ကိုရေးလို့ရတယ်ဆိုတော့ကျွန်တော်တိသွားတဲ့တညက်နေပေါ့နော်အဲ့လိုပြောရမယ်နဲ့တူတယ်ကဲအဲ့တော့စပြောရမယ်ဆိုရင်အဲ့တညက်နေမှာအဖေကကျွန်တော်ကိုပြောတယ်သူ့တငယ်ချင်းတချင်းရေးဆရာတယောက်စီသွားမယ်ပေါ့နော်အဲ့ကားပေါ်လိုက်ခဲ့ဆိုကျွန်တော်ကပါသွားတော်တော်ဝေးတဲ့နေရာလို့ထင်တယ်ကျွန်တော်ထင်တာအဲ့လိုအင်းစိန်တို့အဲ့ရွှေပောက်ကန်တို့ဘက်လာမသိဘူးအဲတော်လေးဝေးတယ်ကျွန်တော်အဲ့တော့9တန်းလောက်ကမှကျွန်တော်ရန်ကုန်ဆက်ရောက်ဘူးတော့ဘယ်နေရာတွေကဘာတွေမှန်းဆိုတော့ကျွန်တော်သိမသိဘူးဒါပေမဲ့တော်တော်လေးကျွန်တော်ကြောင်မြောင်းအိမ်ကတော်တော်သွားရတဲ့နေရာတစ်ခုကိုကျွန်တော်ပါသွားရပါတော့ဘာလို့အဲ့နေ့ကိုကျွန်တော်ကတူတူဆန်းဆန်းမှတ်မိနေလဲဆိုတော့ကားပေါ်မှာအဲ့နေရာအဖေကခိုင်တူဦးခိုင်တူရဲ့မကျေနပ်ဘူးတိလားဆိုတဲ့အခွေကိုဖွင့်လာတယ်နောက်တစ်မှတ်မိနေရတဲ့အကြောင်းတစ်ခုကအဲကားကြောင့်ပဲအဖေအဲ့တော့ဝယ်ထားတဲ့ကား90 model super salon အဲကားထဲမှာကက်ဆက်ပါတယ်ကျွန်တော်တို့အဲ့မတိုင်ခင်စီးတဲ့ကားလေးမှာကက်ဆက်မပါဘူးကက်ဆက်ကအလုံးမလုံးဆိုတော့ဒီကားပေါ်မှာတချင်းလဲနှားထောင်ရတယ်ပေါ့နော်တော့အဲကားကက်ဆက်ကထွက်နေတဲ့အတန်ကြီးကအထူးဆန်းပေါ့ကျွန်တော်အတွက်ကတော့အဲခုနကမကျေနပ်ဘူးသီလားဆိုတဲ့အခွေကအဲအကြောင်းနဲ့တစ်ချက်လေးပြောချင်တယ် तू ကမကျေနပ်ဘူးဆိုတဲ့တချင်းကတပုတ်အတိလားဆိုတာတပုတ်သူအဲ့နှစ်ပုတ်ကိုပေါင်းပြီးတော့သူအခွေ title ပေးတာပါဗောနော်ရေးလဲခေါ်တယ်အဲ့မှာအတော်မှာအဲ့အဖေတငယ်ချင်းတေးရေးဆရာစီကိုတွားတဲ့လမ်းမှာအဲ့မချေနပ်ဘူးဆိုတဲ့ချင်းလာတယ်မချေနပ်ဘူးလုံးဝမချေနပ်ဘူးမချေနပ်ဘူးဆိုတဲ့အဲ့လိုစူညံပတ်လို့ရိုက်ပြီးတော့ကားနဲ့ပါသွားပြီးတော့လုံးဝတိတ်ဆိတ်တဲ့မြို့နဲ့တော်တော်ဝေးတဲ့နေရာလေးကိုရောက်သွားတယ်အဲ့အဖေတငယ်ချင်းရှိတဲ့နေရာဗောနော်အဲ့မှာမောင်ကြီးထဲမှာပဲကားခဏထိုးတာပြီးတော့ဓမ္မီတိုင်လေးအောင်မှာအဖေကကားထိုးလိုက်တယ်ဟုတ်ပြီခဏဆောင်ဆိုပြီးတော့သူကသူ့တငယ်ချင်းစီကိုတွားတယ်ကျွန်တော်ကကားပေါ်မှာကျန်ခဲ့အဲကျန်ခဲ့တဲ့ကျွန်တော်ကအဖေကားပတ်ကင်ထိုးထားတဲ့နားမှာလေခွင်းလိုမျိုးတွေလည်းရှိတယ်ပဲအဲ့လိုတိတ်ဆဲပြီးတော့အဲ့မှာဂီတာတန်လေးကြားရတယ်ဂီတာတန်ကဘယ်ကလာလဲဆိုတော့ကျွန်တော်အဲ့ဓာတ်တိုင်နည်းနည်းအကျော်လောက်မှာကင်တဲလေးရှိတယ်အဲ့ကင်တဲပေါ်မှာဘဲတွေကသူ့အတူအဲ့ဟော်လိုဂီတာလေးကိုတီးတယ်သူ့ဂီတာကအမဲရောင်โอ้อะละမျိုးအစားပြီးတော့ဒီ pick guard ပေါ့နော်အဲ့ဒါဒီအဝိုင်းဆက်ဝိုင်းပေါက်ရဲ့အပေါ်နဲ့အောက်မှာ4000ပုံစံအဲ့လိုကလာတာပေါ့ cover လေးနဲ့သူကအဲ့မှာသူဆိုနေတဲ့တခြင်းဟာအဲ့အချိန်မှာကျွန်တော်ဘယ်မှမမကြဘူးအဲ့မှာချက်ချင်းကျွန်တော်တန်းပြီးတော့တိလိုက်တာကသူရေးထားတာဖြစ်လိမ့်မယ်ဘာလို့လဲဆိုတော့အဲ့လိုဘာမှဟို professional ဆက်ဆန်တီဆောက်ထားတယ်ဘာမှမပါဘူးဗျာရိုးရိုးဒီ F ရဲ့ G ရဲ့ A minor ရဲ့အဲ့သုံးကော့ကိုပဲသူလက်ပတ်တီးပြီးတော့ဒီတချင်းအေးအေးလေးကိုသူစိုးနေတယ်အဲ့ဒီမှာကျွန်တော်စဉ်းစားမိတာဒီတချင်းကိုသူဒီဂီတာလေးနဲ့ပဲသူရေးมาပေါ့เนาะအိမ်မှာသူရေးထားတဲ့တချင်းကိုသူကသူဒီကင်တဲလေးမှာလာပြီးအေးအေးဆေးဆေးစိုးနေတယ်ပေါ့เนาะအတူကြည့်ပြီးဟာရေးလဲငိမ့်ချမ်းတာပဲဟောတော့တချင်းကလည်းအတူတူရေးထားတယ်ဆိုတော့ကျွန်တော်ကအဲ့အချိန်မှာတီးတာဟိုတချင်းလောက်ရင်ခတ်ရမယ်ဆိုတာပဲတည်ရအဲ့ဆိုဟိုအဲ့အရွယ်မှာကျွန်တော်ကြားဘူးတလောက်တချင်းတွေမှာ Aerosmith တို့နောက် Guns N' Roses တို့နောက်ဗမာပြည်မှာဆိုလဲဦးညီတို့တချင်းတွေရှိမယ်နောက်ဦးလေးတို့တချင်းတွေရှိမယ်သူတချင်းတွေခတ်တယ်ဗျာတလားဟိုခံလဲခံထားရတယ်ဆိုတော့ဟိုကိုယ့်ကိုအဲ့လို simple လေးဟိုဂီတာလေးတစ်လုံးနဲ့ကိုယ့်တချင်းကိုယ့်ကိုရေးလို့ရတယ်ဆိုတာကိုကျွန်တော်ကအရင်တော့မသိခဲ့ဘူးအခုမှအဲ့ဘဲကိုတွေ့ပြီးတော့ဟာ
ไม่เด็กนั่นแปลตู้ตีได้ก็ก้าอาจจะไม่ขับูจะนอนตีเลยอย่างอ๋ออะไรก็เลยที่เนี่ยไปเละยีเลยอย่างเลยบ่เนาะอะไรอะไรอะไรจะตีตัวตีตัวหรอก็กูตัดชิ้นยีจะลายตัดชิ้นยีจะเนี่ยสูรุไอ้เราจะนอนเช่าดามันสิเดาสรุปงาดามาจะนอนกีตาร์สัตย์เนี่ยจะนอนมากีตาร์เดลี่ลิมอย่างเลยสิเอพี่ไอ้ยานี่โหลูบ้าบลาวะเลยซะตะเน่ลောက်กีตาร์ตีပြီးတော့ဒီ 5-6 ကော်လောက်တီးတာတာနဲ့အသင်းရေးမယ်ဆိုပြီးတော့ကလေးဆိုတော့ဗျာအဲ့လိုစိတ်ကူးရင်တာပေါ့နော်ဒါပေမဲ့အနည်းဆုံးတော့အဲ့စိတ်ကူးရင်လိုက်တာ၄ကနေပဲကျွန်တော်ကတခုခုကစသွားတာ哦ဒါပါတော့အဲ့အဖေကတကယ်သူ့တကယ်ချင်းနဲ့တွေ့ပြီးတော့စကားပြောပြီးတော့ပြန်ထွက်လာတယ်ကားပေါ်တက်တယ်ကျွန်တော်ပြန်အိမ်ပြန်လာကြရပေါ့နော်အိမ်ပြန်လာတဲ့တခြားမှာကျွန်တော်ဟိုဘဲသင်းရပဲခေါင်းထဲမှာရောက်it's catchy ดล่ะตัวโหน้าซวยอ่ะตุ๊ตะชิ้นนี่ไอ้โหคราวนั้นมายောက်เลยจนงาตะชิ้นซะยีจินไล่ตาตะชิ้นยีจี้จินไล่ตาสุบิงงาตัดแต่ก๊อกเลนะเวดินะก๊อกตองก๊อกเนะเวดิแห่ปัดบียีโซเลยยีเมบ่เนาะไอ้โหผิดอ่ะไอ้เฉยมาไอ้โหด้วยนี่เนี่ยนี่บลาวไตซ่านเลยสรอกอู้ไข่ทูเยไอ้คุณน่ะอขวยเนี่ยตีลาสรเยดิไตเติลเยดิโตบะนอกตะบึกกะลาเลยไอ้ตะชิ้นซะลาတော့ကျွန်တော်ဟိုကျွန်တော်လမ်းမှာကြားခဲ့ရတဲ့တချင်ကိုကျွန်တော်ခေါင်းထဲကနေပျောက်သွားတယ်။ဘာလို့လဲဆိုဝင်လာတဲ့ဒီဂီတာကော့တူပါတော့အစပြကျွန်တော်တို့အဲ့တော့ကြားနေကြမဟုတ်ဘူး။ तू อ่ะไอ้ฟาไมนาဒီထားပါတော့ A key ဆိုရင် तू D minor ကို तू စဉ်းစဉ်းသွားတာဗျာ။အဲ့ကြိုင်လူอ่ะဟာဟာပြီးကြံနေတယ်။ဒါပေမဲ့အဲ့ချိန်မှာ A တွေ D minor တွေသိလို့မဟုတ်ဘူး။ तू သူ့ရဲ့ဒီ chord modulation ဒီကြားနေကြရတဲ့ကနေခွဲထွက်တယ်ပေါ့နော်အဲ့လိုဖြစ်နေနောက်ပြီးအေးအေးလေးတစ်ချိန်ကဒီတီလာဆိုပြီးတော့တော်တော်ရတယ်ဆက်မအဖေဘသူရေးတာလဲလို့တစ်ချိန်ကဆိုအဖေကဦးကျင်မောင်ရေးတယ်လို့ပြောတယ်ဂျင်မမောင်ရေးတယ်ပေါ့နော်ဦးကျင်ရေးတယ်ပေါ့အမ်အဲ့ချိန်မှာလေကျွန်တော်အဲ6တန်းចောင်းသားပေါ့နော်အဲ့ချိန်ဘလို့ဖြစ်လဲဆိုတော့လေသူနဲ့တွေ့ရင်မေးကြည့်အောင်မယ်ပေါ့နော်ဘာလို့ဆိုအဖေနဲ့လက်လိုက်သွားရင်တစ်ချိန်ဆိုတဲ့လူတွေအများကြီးတွေ့ရတာပေါ့ဆိုတော့တကယ်လို့များငါတွေ့ခဲ့ရင်မေးကြည့်အောင်ပါနော်ဘလို့ရေးလိုက်လဲပေါ့ဒီလောက်ကောင်းတဲ့သချင်းလားအဖေကမေးတယ်ဘာလို့လဲမင်းကြိုက်လို့လားဆိုကြိုက်တယ်စာသားတွေပါလေတိတ်မသိဘူးအဲ့အလဲမှာသူကဒီဆိုလိုနေရာမှာပေါ့နော်ဒီ organ keyboard မဟုတ် organ ဟိုအရင်တော့ charge organ လိုမျိုး organ နဲ့ဆိုလိုတီးတယ်အဲ့ဆိုလိုတီးနေတုန်းကိုသူ့ဆိုလိုနဲ့အလုံးစင်တူဒီ note စင်တူကိုအကူစတစ်ဂီတာအနေနဲ့ဒီနေဆိုလိုကကျွန်တော်အတွက်အဲ့ဒါတော်တော်ဒူးဆန်နော်ပြီးအဲ့ဟိုသူတီးနေတော့မှာဗျာသူကဟို vocal melody ကိုပဲတီးနေတီးနေပြီးတော့မှာတချို့တစ်လုံးနှလုံးငါမတူသူကသူတချို့ဟိုတခြား notes လေးပြောင်းတီးလိုက်တာပေါ့နော် so it's very wonderful so လုံးဝလင်းနေရပဲတခြင်းလေးအဲ့နေရမှာပေါ့နော်တာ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 ဆိုတော့လွတ်တက်သွားတာပေါ့ဟာကြီးလည်းခေါ်ရဲပေါ့နော်ဟိုနောက်ထပ်တစ်ခုကအဲ့တခြင်းကကိုပိုင်တန်စင်ဗျာအဲ့မှာခုနကျွန်တော်ကြားခဲ့ရတဲ့ဒီကိုပိုင်တန်စင်ဆိုကုတုတချင်းကိုသူဆိုနေတဲ့အဲ့လူရဲ့မယ်လိုဒီနဲ့ဒီအခုဟိုဦးချေရေးထားတဲ့ဒီကိုပိုင်တန်စင်ဆိုရိုင်းနဲ့အားလုံးကျွန်တော်ခေါင်းထဲမှာအလိုဟိုဆက်ဆက်သွားတာโอเคဆိုတော့ဟိုကိုယ့်ကိုရေးရင်ခန်းသားချင်မှာခန်းသားမယ်ဒါပေမဲ့ simple ဖြစ်ရင်လည်းဒီလိုလှက်လှက်လေးဒီဦးခိုင်တူတချင်းလိုမျိုးဟို instrument นี่အများကြီးမပါဘဲနဲ့ဘာမှ complication တွေမရှိဘဲနဲ့လည်းလုပ်လို့ရတယ်ဟောနော်အဲ့လိုဖြစ်သွားတယ်ဆိုတော့အဲ့အချိန်မှာအိမ်ပြန်ရောက်တဲ့အချိန်မှာကျွန်တော်တချင်းရေးတော့မယ်ဆိုပြီးတော့ဖြစ်တာပေါ့ဒါပေမဲ့ချက်ချင်းမရေးဖြစ်ဘူးနဲ့တူပါတယ်ကျွန်တော်ထင်တာတော့အဲ့6တန်း9တန်းလောက်ကြားထဲမှာကျွန်တော်ဟိုစတော့ရေးဖြစ်တယ်တချင်းနေကိုကိုရေးဖြစ်တယ်အကောင်လားဆိုတော့မကောင်ဘူးတစ်စက်မှမကောင်ဘူးဘာလို့လို့ကောင်မှလည်း6တန်းကြောင်းသားရေးတဲ့တချင်းဆိုတော့ဒါပေမဲ့အဲ့လိုအစပြုတ်မိသွားတော့အစရေးလိုက်ပြီးတော့နောက်ထပ်ဟိုတစ်ချိန်မှာပေါ့နော်တစ်ချိန်မှာဟိုကိုရန်၈တန်းကိုရန်၁၀တန်းအဲ့လောက်မှာပေါ့တောက်လျှောက်ရေးနေတဲ့အခါကျတော့တစ်ချိန်ကျတော့လည်းတူတူတဲ့သွားတာပေါ့လေအလုတ်ကကျွန်တော်ကစပြီးတော့အဲ့လိုလှုပ်ဖြစ်ဖို့ပဲလိုတာပေါ့ဆိုရတဲ့ချင်းနဲ့ကြာရင်သူဒီတဲ့ချင်းတွေပဲပြီးပါစေကိုဆိုရတဲ့ချင်းနဲ့ကြာရင်သူ
ဆိုတော့အဲ့မှာအူးချေကြီးကိုကျွန်တော်ကမေးမယ်ဆိုပြီးတော့အဲ့96တဲ့ကတေးထားလိုက်တာကျွန်တော်ဘယ်အချိန်မှမမေးပြက်လဲဆိုတော့တစ်ခေါက် MRTV 4မှာကျွန်တော်ရဲ့ကိုင်စာတင်မုံရဲ့ဦးကြည်ကြီးရဲ့ဦးကြည်မမောင်ရဲ့ကျွန်တော်ကအဲ့လို unblock လို့မျိုးကိုတချင်လဲကိုဆိုသူများတချင်နေဆိုရင်လဲကိုကဝင်တီးပေးပါဦးကြည်ကြီးဆိုတဲ့တချင်နေလဲကျွန်တော်ဝင်တီးပေးရလားမသိအဲ့လိုမျိုးအဲ့လိုလှက်ပတ်ပြီးတီးရတဲ့ program တခုရိုက်တာနာကြီးရိုက်တာဆိုအဲ့ studio ထဲမှာတွေ့တော့မှာအဲ့မတိုင်ခင်ကြားထဲမှာတွေ့ပေမဲ့လဲအဲ့တိလားတချင်ကိုဘလို့ရေးပြတယ်ပါညာအဲ့လိုပြောဖို့လောက်ထိကျွန်တော်တို့အကြောင်းမဖန်ဘူးပေါ့နော်အဲ့ဒီတစ်ခေါက်တော့ငါမေးပြအောင်မေးဦးမယ်ဆိုပြီးတော့ကျွန်တော်စုံနေတဲ့ကြားထဲမှာလို့တစ်ဖက်လေးနားတဲ့အချိန်ကန်တီးထဲမှာဦးကြည်ကြီးနားကိုကပ်ပြီးတော့ကျွန်တော်မေးရောဦးကြည်ကြီးလို့အဲ့တခြင်းအဲ့ဦးခိုင်တူတခြင်းတိလာကိုဘလို့ရေးလဲပေါ့နော်အဲ့မှာ तू ကလည်းအရင်ပြောပြခြင်းနဲ့ပုံမယ် तू ကတော်တော်ရှင်းပြခြင်းနဲ့ तू ပြောပြတယ် तू ပြောပြတာကိုကျွန်တော်မှတ်မိသလောက်ပြန်ပြောပြမယ်နော်အတူဘာပြောလဲဆိုတော့ဟာအဲ့ကျွန်တော်တယောက်တည်းရေးတာမဟုတ်ဘူးတဲ့အဲ့အဲ့မှာစပြီးပြော तू ဘလို့လဲဆိုတော့အဲ့တခြင်းကဟိုသူကရေးဖို့လည်းအစီအစဉ်မရှိဘူး तू ကဒီသချင်းကိုရေးဖို့ဒီအစပြုတ်တာလည်းမဟုတ်ဘူးဘယ်လိုလဲဆိုတော့အဲ့လိုဘုံဆိုင်လိုမျိုးအရက်ဆိုင်လေးမှာတညက်နေ तू တော့ရောသူတငယ်ချင်းကအဲ့မှာထိုင်နေတယ်ထိုင်ပြီးတော့သူတငယ်ချင်းအဲ့တော့ကဦးချေကြီးကကျွန်တော်နာမည်ပြောတယ်ဒါပေမဲ့ကျွန်တော်အဲ့ဒါကိုတခြားမှတ်မိလိုက် तू တေးရေးပဲတေးရေးလားဂီတာတီးရလားမသိဘူးအဲ့ तू ကထိုင်နေတယ်အဲ့ဥကျေရုံဝင်တော့သူစကားတွေပါပြောကြမှာเนาะဟိုဒါပေမဲ့အဲ့အချိန်မှာအဲ့ဒီရေးကအဲ့သူဥကျေရဲ့တငယ်ချင်းကသူကမနှက်ပြန်နောက်နေ့ဆိုရင်သူကအနေငကြသွားပြီဒါပေမဲ့အနေငကြသွားမဲ့အကြောင်းကိုလည်းသူတို့မပြောပြကြဘူးနဲ့တူပါဒီတိုင်းမဲ့လို့စကားစင်ပြီးပြောနေနဲ့အာဟိုကပြန်တော့မယ်ဆိုပြီးတော့ဥကျေရဲ့တငယ်ချင်းထားတယ်ပြန်ငါနီးလေးမှာမှအဲ့လိုလက်ဖြောက်လေးတီးပြီးတော့လာမသိဘူးဥကျေရုံအာဒီဟာလေးမှတ်ထားလိုက်ဆိုပြီးတော့အဲ့နေရချင်းလေးတွေပြောင်းဝင်မယ်အဲ့ပထမစာသားရဲ့ melody ကိုပဲစာသားမပါဘူး melody ကိုသူကရွတ်ပြသွားတယ်ဒါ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 ဆိုပြီးတော့မှတီလာဆိုပြီးတော့အဲ့တီလာတစ်လုံးနဲ့ကိုပြောပြီးတော့ထွက်သွားတော့တဲ့ဆိုင်နဲ့ဆိုဦးချေကြီးကအဲ့အတိုင်းတော့ကြံ့ငဲ့ရောအဲ့တခြင်းနဲ့အဲ့ melody နဲ့ခုနကကျွန်တော်နားမှာဂီတာတီးတဲ့လူရဲ့ melody ကျွန်တော်ခေါင်းနဲ့ဆွဲဆိုပြီးသူကလည်းအဲ့လိုသူတငယ်ချင်းတော့ကန်ဒီမှာသူ့ကိုဆိုပြသွားတဲ့ melody ကိုသူကခေါင်းထဲမှာဆွဲနေပြီးတော့အဲသူပြောတယ်ဟိုနည်းနည်းတော့အချိန်ကြာတယ်နဲ့တူပါတယ်ချက်ချင်းတော့သူမရေးပြဘူးဒါပေမဲ့နောက်ဆုံးမှာတော့သူကျန်တဲ့ဒီ chorus တွေရောပါရောထည့်ပြီးတော့သူ arrange လုပ်လိုက်ပြီးတော့တချင်းတစ်ပုတ်လုံးသူရေးပြသွားတယ်ပြီးတော့ဥခိုင်သူကဆိုပြတယ်ပေါ့နော်အဲ့လိုကျွန်တော်ကိုပြောပြဘူးတယ်ဆိုတော့ဆိုလိုချင်တာကကျွန်တော်တို့ကတင်းရေးတယ်ဆိုရင်တင်းရေးတာပဲဖြစ်ဖြစ်ဟိုဘာလုပ်ပဲဖြစ်ဖြစ်ပေါ့เนาะကျွန်တော်တို့ကစလုပ်တယ်ဆိုရင်အရင်အဲ့လိုကြီးကျယ်ခန်းနာဘူဟိုဥတီတာထက် simple ဖြစ်ဖို့နောက်ပြီးတော့အရေးအကြီးဆုံးကကျွန်တော်တို့ဒီစလုပ်ဖြစ်ဖို့ပေါ့เนาะပထမဆုံးစလုပ်ဖြစ်ဖို့ကအရေးအကြီးဆုံးပဲပြီးရင်အဲ့ဒါကိုကျွန်တော်ကဟိုဇွဲရှိရှိနဲ့ဆက်ပြီးတော့လုတ်တယ်ဆိုရင်ဒါကိုပဲထက်ကတလဲလဲကျွန်တော်လုတ်နေမယ်ဆိုရင်ကျွန်တော်ဒီဘက်မှာကျွန်တော်ကျွမ်းကျင်သွားမှာပဲပေါ့နော်အဲ့ဒါကိုတော့ကျွန်တော်ခုနကအဲဘယ်သူမှမသိရတဲ့အဲကင်းတဲဘက်မှာဂီတာတီးနေတဲ့ပုံကိုနဲ့ဒီဦးကျေကြီးရဲ့ဦးခိုင်သူရဲ့သူတို့ဗန်တီးထားတဲ့ဒီတိလာဆိုတဲ့ခြင်းပေါ့နော်အဲ့ဒါကနေကျွန်တော်သင်ပေးသွားပါတယ်လို့ပြောချင်ပါတယ်အဲကျွန်တော် episode ကကျွန်တော် episode 10ခုဆိုရင် season တခုဆိုပြီးတော့အဲ့လိုထားရတာပေါ့နော်အခု episode က10ခုပြည့်သွားပြီဖြစ်တဲ့အတွက်နောက်တစ်ခေါက်ကြာရင်ကျွန်တော် season 2ပေါ့ season 2ဘာလို့ခွဲနေရမှန်းလည်းမသိပါဘူးဒါပေမဲ့ရအပြင်းပြေပေါ့နော်နောက်တစ်ပတ်မှာကျွန်တော်ပြန်တွေ့ပါမယ်ကျေးဇူးများကြီးတင်ပါတယ်